ကျွန်တော်တို့ကမီဒီယာတွေမှာတော့ကြရပါတယ်။ဟုတ်ကဲ့။မွန်ပြည်နယ်မှာမီဒီယာတွေလက်တော်ဒီနိုင်ငံတော်တမန်ရဲ့ခီးစင်းပါဆိုရင်လေရင်ကွင်းလေရင်စဆိုင်တဲ့ဆိုကြရတာကိုခွဲခြားဆက်ဆံခံရတာကိုသိတယ်။အမှဘယ်ကနေစလဲဆိုတော့ဒီတမန်ရဲ့စင်းလာတဲ့ဓာတ်ပုံမှတ်တမ်းဗီဒီယိုမှတ်တမ်းတွေယူခဲ့အခါမှာလုံခြုံရေးအရဆိုပြီးအကြောင်းပြပြီးတင်မီဒီယာဒီမှာနှစ်ပိုင်းကွဲပါတယ်။အထ
နာဆိုပြီးတော့ဒီလိုမျိုးစီစဉ်ထားတာတွေမရှိဘူးအရင်နိုင်ငံတော့အတိုင်းမင်ခံပုဂ္ဂိုလ်လာတော့ကလည်းဒီလိုပဲအခက်ခဲတွေနဲ့ကြုံရတယ်ဒီလိုနိုင်ငံအကြီးအကဲတွေလာတဲ့အခါတိုင်းအခက်ခဲတွေကြုံရတယ်အခုဒီလိုအခမ်းအနားမှဆိုရင်တမနာနိုင်ငံတော်တမနာရဲ့မိခုံပိတာနဲ့မီဒီယာတွေကိုထွက်ခွာဖို့ဆိုပြီးတော့ဟိုဖယ်ခိုင်းတယ်ဖယ်ခိုင်းတဲ့အခါမှာအကုန်လုံးဖယ်ရတာမဟုတ်ပဲねခုနတော့ကဒီနိုင်ငံပိုင်းမီဒီယာအထက်မှာဟိုတင်းရယူခွင့်ပြုပြီးတော့ကြံတဲ့မီဒီယာတွေကိုခွဲခြားဆက်ဆံခံရတယ်တမနာကြီးကလည်းအခုပဲမိခုံထဲမှာပြောသွားတယ်ဒီမိုကရေစီဆိုတာကတန်းတူဒီလူစီဘူတို့ဒီလိုမျိုးဟာတွေပြောအခုပဲပြောသွားပြီးတော့အခုပဲဒီအောက်ခြေမှာလုံးနေတဲ့စီမံခန့်ခွဲမှုတွေကဟိုအားနေနေတယ်ပေါ့နော်ဒါတော့တမနာကြီးရဲ့ဟိုနေတော့ဓာတ်ရိုက်တော့မတက်ဆမြင်မယ်ဒီပြည်နယ်မှာစိတ်တဲ့လူကြီးတွေကဒီလိုနိုင်ငံတော်အကြီးအကဲတွေရဲ့ဟိုအခမ်းအနားတွေမှာဆိုရင်တင်းရယူမှုကိုဒီလိုကန့်တက်မှုတွေကိုဒန်းတူထားစေချင်တယ်ပေါ့မီဒီယာတွေကိုပုတ်ပွေးလေးလေးသဗ္ဗရာကြီးကိုယ်တိုင်အဲ့ဒါမှမီဒီယာကိုကျေးဇူးတင်ပါတယ်လို့ပြောထားတယ်เนาะသူမိတ်ခွန်းထဲမှာပါတယ်ဒါကိုဒီမှာရှိတဲ့ဒီကလူတွေကမီဒီယာတွေကိုဟိုတင်းမော့အခမ်းအနားအစဆုံးမပေးဝင်တာသူတို့အတွက်ဘာကြောက်လဲကျွန်တော်တို့လက်မခံဘူးဒီဥစ္စာအမှန်တိုင်းကျွန်တော်တို့မီဒီယာဆိုတာပြည်သူကိုတစ်ဆင့်တင်ပြနေတဲ့သဘောနော်ဝင်းကျုပ်ပုတင်းပါပြောလဲသဗ္ဗရာကြီးပါပြောလဲပြည်သူတွေကဘာတင်ပြလဲဒါတွေကိုကျွန်တော်တို့ကပြည်သူတစ်ဆင့်ဒီကိုမလာတဲ့ပြည်သူတွေကိုတင်ပြနေတဲ့မီဒီယာတွေအဲ့တော့မီဒီယာတွေကိုဒီကရှိတဲ့လူတွေကဘယ်လိုအမြင်ရှိနေလဲကျွန်တော်လက်မခံဘူးအဲ့ဒါကြောင့်ဒီပုတင်းဖြစ်တဲ့နေ့ကပုတ်ပွင့်လေးလေးမရှိဘူးလို့သတ်မှတ်ပါသဗ္ဗရာကြီးစစ်စတော့ကစစလို့တွေကဘာပြောခဲ့လဲဆိုတော့ဒီကတ်ပေါ့ကတ်ဆိုတာကျွန်တော်တို့ဒရင်တော့ကတ်မဟုတ်ဘူးနဲ့လုံကြုံရေးကတ်ပြားဆိုတော့ဒီတမနာကီစင်မှာကျွန်တော်တို့ကလုံကြုံရေးလက်ယူပေးနေတာမဟုတ်ဘူး။ဟုတ်ဆိုကျွန်တော်ဒရင်လက်ယူတဲ့တော့ကြောင့်ဒီကတ်ကိုယူဖို့လဲမှတ်ပုံတင်ဒရင်တော့ကတ်တွေပေးခဲ့ရတယ်။အဲ့ဒီပြန်ဆက်ရုံမှာနော်အပေါင်ထားခိုင်းတဲ့ဆိုင်ကယ်ဝိသက်တွေလည်းပေးခဲ့ရတဲ့လူရှိတယ်။တချို့ဆိုလို့ရှိလို့ရှိရင်ဟိုထားကြရမရှိလို့ရှိသူတို့ဆိုင်ကယ်တော်ထားကဖို့အစီအစဉ်တွေလုပ်တာတော့ဗောနော်။အခုဒီမှာပြင်နေခမမှာယူပြန်တော့လဲတမနာကြီးကပြောတယ်။အခုလေးတင်မဲ့ပြောသွားတဲ့စကားအခုလူလေးတင်မဲ့သူတို့တွေကလမောင်းထုတ်တယ်ကျွန်တော်တို့မီဒီယာကတော့မီဒီယာကသူတို့အနားမှာသိယူတာလည်းမဟုတ်အဝေးကြီးအပေါ်တက်မှာနေတယ်ပြည်နယ်ကတင်ပြချက်တွေကိုတမရကြီးကိုသူတို့ကပြောပြတာကိုကျွန်တော်တို့လည်းနားထောင်လို့မရဘူးဆိုတော့ပြည်သူတွေလည်းနားထောင်လို့ရမှာမဟုတ်ဘူးဘောတော့တော့ကြသူတို့ဒီသတင်းကိုအမှောင်ချမယ်ဆိုအစတွေကသတင်းယူခွင့်မရှိဘူးဆိုပြီးတော့လုံးဝပိတ်ပလိုက်ဘယ်မီဒီယာမှလည်းမယူဘူးအဲ့လိုမျိုးလည်းမဟုတ်ဘူးပေးယူတယ်ဘောဆိုပေးယူပြပြီးတော့ဘယ်လိုမျိုးလုပ်တော့ဗောနော်တမရကြီးနေနေ site တင်နေရာဆက်ပြီးတော့ကျွန်တော်တို့အနေနဲ့သတင်းရယူခွင့်ဟာလုံးလမှုမရှိဘူးလို့ပြောနေရကျွန်တော်တင်းတပ်ပုံမဲ့ပြပြဗီဒီယိုပြပြရိုက်ခွင့်မရှိဘူးကျွန်တော်တို့လည်းကန့်တက်ခါထားနေရရှိနေတယ်ဗျအဲဒီတော့ဒီတင်းရယူခွင့်ပြောဖို့ဒီမီဒီယာကွန်လာတွေအတွက်စီစဉ်ထားပေးတာမျိုးတွေလည်းမရှိဘူး